ဖယားသခင်ကိုကြောက်ရွံ့ခြင်းဆိုတာကိုကျမကတော့ဒီလိုအနတ်အဓိပ္ပာယ်ဖွင့်ခြင်းနဲ့ရိုသေခြင်းကြောင့်ဖြစ်လာတဲ့လေးနက်မှုလို့ကျမကတော့နော်အနတ်အဓိပ္ပာယ်ဖွင့်ခြင်းတာဖြစ်တယ်ကျမတို့ကလေးနက်မှုမရှိရင်ပေါ့ပေါ့ပြက်ပြက်ပဲကျမတို့ဆက်ဆံတတ်တယ်ဒါပေမဲ့ဖယားသခင်ကကျမတို့ပေါ့ပေါ့ပြက်ပြက်ဆက်ဆံလို့ရတဲ့သူတယောက်မဟုတ်ပါဖယားသခင်ကကျမတို့ပေါ့ပေါ့ပြက်ပြက်သဘောထားလို့ရတဲ့သူတယောက်မဟုတ်ပါကျမတို့ရဲ့ရိုသေခြင်းလေးမြတ်ခြင်းဂုံပြုတ်ခြင်းအပြစ်အဝပေးဖို့ရန်အတွက်ခံထိုက်တယ်ဒါကြောင့်မလို့ကျမတို့ကသူနဲ့ပတ်သက်ပြီးတော့လေးနက်ဖို့ရန်လိုအပ် serious ဖြစ်ဖို့လိုအပ်တယ်ကြောက်ရွံ့ဖို့ရန်အတွက်လိုအပ်တယ်အဲ့ဒီပြင်ထာဝရဘုရားကိုကြောက်ရွံ့ခြင်းဆိုတာကတော့ဘုရားတခင်ကိုချစ်တဲ့အတွက်ဝေးမှစိုးတဲ့ကြောက်ရွံ့ခြင်းမျိုးဖြစ်တယ်ဘုရားနဲ့အဝေးကိုမတွားခြင်းနဲ့ကြောက်ရွံ့မှုမျိုးအဲ့ဒီဟာကိုအခြေခံပြီးတော့လာတဲ့စိတ်သဘောဖြစ်တယ်အဲ့ဒါကိုအခြေခံပြီးတော့ဘုရားနဲ့မဝေးခြင်းနဲ့အရာအပေါ်မှာအခြေခံပြီးတော့လာတဲ့စိတ်သဘောမျိုးဖြစ်တယ်အဲ့တော့ကျမတို့ကြီးမြတ်တဲ့လူတယောက်ကိုကျမတို့ယိုသေးတယ်လေးစားတယ်ဆိုရင်ကျမတို့သူ့ကိုအလေးနဲ့ထားပြီးတော့ဆက်ဆံတယ်အလေးနဲ့ထားပြီးတော့စကားပြောတယ်သူနဲ့ဂတိပေးထားတယ်ဆိုရင်တော်ယုံတယုံကျမတို့မဖြတ်တတ်ကြဘာဖြစ်လို့လဲဆိုတော့သူ့ကိုယိုသေးလို့သူ့ကိုလေးစားလို့သူ့ကိုအလေးနဲ့ထားဒီလိုပဲကျမတို့လည်းဖယားသခင်ကိုအလေးနဲ့ထားဖို့ရန်အတွက်လိုအပ်တယ်ဖယားသခင်ကိုဂတိပေးထားရင်အဲ့ဒါကိုကျမတို့တကယ်ပြည့်ပြည့်စုံနဲ့ဒီလှူဆောင်မှုလိုတယ်ဖယားသခင်နဲ့နေ့ရက်တိုင်းမှာတွေ့ဆုံမှုချိန်ထားတယ်ဆိုရင်သူရှိမှဆူတောင်းခြင်းဖြစ်သော်လည်းကောင်းကိုးကွယ်ခြင်းဖြစ်သော်လည်းကောင်းပြည့်စုံမှုရန်အတွက်ချိန်ထားတယ်ဆိုရင်ကျမတို့အလေးနဲ့ထားပြီးဖယားကိုကိုးကွယ်ဖို့ရန်အတွက်လိုတယ်အချို့တွေကဖယားကိုမလေးနဲ့တော့အဲ့ဒီတော့ကြောင့်ဖယားနဲ့တွေ့ဖို့ရန်အတွက်တောင်မှသူတို့မှာအကြောင်းပြချက်တွေအမျိုးမျိုးပေးပြီးဖယားခင်နဲ့တစ်ချိန်လုံးချိန်ချက်မှုတွေဖြစ်နေတဲ့သူတွေရှိတယ်အကိုရောအလုံးများသွားလို့ပါဆိုပြီးလုံနေတဲ့အရာတွေဖယားသခင်ကိုမကြောက်ရွံ့ခြင်းတွေဖြစ်တယ်ဒါတွေဘာကြောင့်မလို့ဖြစ်လဲဆိုတော့ကျမတို့နောက်ကိုယ်မှာထာဝရဘုရားကိုကြောက်ရွံ့ခြင်းဝိညာဉ်ကျမတို့ဆုံးရှုံးလာတယ်ဆိုတာကိုကျမတို့တွေ့ရအဲ့ကျမတို့ယုံကြည်သူဖြစ်လာတာနဲ့အမျှဖယားခင်နဲ့ယဉ်နီးလာတာနဲ့အမျှကျမတို့ဟာဒီထာဝရဘုရားကိုကြောက်ရွံ့ခြင်းဆုံးရှုံးမှုရန်အတွက်မဟုတ်ပို့ပြီးတော့ထာဝရဘုရားကိုကြောက်ရွံ့ခြင်းတိုးပွားလာဖို့ရန်အတွက်ဖြစ်တယ်။တော့ကျမတို့ဘုရားသခင်ကိုကျမတို့ပေးအပ်တဲ့နဲ့ယိုသိမှုဘုရားသခင်ကိုကျမတို့ပေးအပ်တဲ့နဲ့အလေးနဲ့ထားမှုကိုကျမတို့ပေးကိုပေးအပ်ရထာဝရဘုရားကမထီမဲ့မြင်ပြုခြင်းကိုခံတော်မူမည်မဟုတ်လို့ကျမ်းစာကပြောထားပြီးသား။တဘောကတော့ဘုရားသခင်ကိုကျမတို့အလေးနဲ့မထားဘူးဆိုရင်တော့ဘုရားသခင်ကကျမတို့ကိုသူ့ကိုအလေးနဲ့ထားဖို့ရန်အတွက်သင်ယူခိုင်းမှာဖြစ်တယ်။ခက်ခဲတဲ့ပုံစံနဲ့ကျမတို့မသင်ယူရပါစေနဲ့။ဘုရားသခင်နှုတ်ကပတ်တော်တွေကနေပြီးတော့လွယ်လွယ်ကူကူနဲ့သင်ယူသွားပါ။အကြီးမြတ်ဆုံးသောဘုရားယိုသေးခြင်းဂုံပြုခြင်းအားလုံးပေးအပ်ဖို့ရန်အတွက်ခံထိုက်တဲ့ဘုရားသခင်ဖြစ်တယ်။သူ့ရဲ့စကားကိုကျမတို့နာခံဖို့ရန်အတွက်ထိုက်တန်တဲ့ဘုရားသခင်ဖြစ်တယ်။ဘုရားကိုကျမတို့ယိုသေးမှုမရှိဘဲနဲ့အသက်ရှင်မယ်ပို့ပို့ပြပြနဲ့ပဲဘဝကိုဘုရားနဲ့ဆက်ဆံမယ်ဆိုရင်တော့ကျမတို့ဘဝမှာဆုံးရှုံးစရာတွေအများကြီးရှိ။အကျဉ်းစာထဲမှာရှောလူရဲ့အသက်တာမှာကျမတို့တွေ့ရရှောလူမင်းကအတွက်တစ်ချိန်လုံးကဘင်ရမင်းအမျိုးကနေလာတဲ့လူတယောက်ဖြစ်ပါတယ်။ဘင်ရမင်းမျိုးဆိုတာကဣသရေလအမျိုးနွယ်ထဲမှာအငယ်ဆုံးအမျိုးနွယ်။အဲ့ဒီတည်းကမှသူကနော်လူတွေရန်ကြီးတိတဲ့လူတယောက်လည်းမဟုတ်ပါဘူး။ထင်ပေါ်ကြော်ကြားတဲ့လူတယောက်လည်းမဟုတ်ပါဘူး။အမျိုးအဲ့ဒီအမျိုးနွယ်ထဲမှာအငယ်ဆုံးသောလူတယောက်ဖြစ်ပါတယ်။ဒါပေမဲ့ဖယားသခင်ကသူ့ကိုချီးမြှောက်ပြီးတော့အသုံးပြုတယ်။တိုင်းပြည်ရဲ့ရှင်ဘုရင်တယောက်ဖြစ်လာတယ်။ဒါပေမဲ့သူအမြင့်ဆုံးကိုရောက်လာတဲ့အခါမှာသူ့စီမှာဆုံရှုံသွားတဲ့အရာတစ်ခုကတော့ထာဝရဘုရားကိုကြောက်ရွံ့ခြင်းဝိညာဉ်ဖြစ်။သူ့ရဲ့အတ္တတာထဲမှာဖယားကိုကြောက်ရွံ့သင့်တဲ့အတိုင်းသူမကြောက်ရွံ့တော့ဘူးဆိုတာကျမတို့တွေ့ရ။ဖယားကိုကြောက်ရွံ့ခြင်းကဘာနဲ့ချိတ်ဆက်မှုရှိလဲဆိုတော့ဖယားသခင်ရဲ့စကားကိုနားထောင်ခြင်းနဲ့ချိတ်ဆက်မှုရှိတယ်။သင်ဖယားကိုကြောက်ရွံ့နေဆိုဖယားစကားကိုနားဖယားသခင်ကိုယိုသေးတယ်ဆိုသူ့စကားကိုကျမတို့အလေးနဲ့ထားဖို့ရန်အတွက်လိုအပ်တယ်။အဲ့ဒါမဲ့ရှောလူကအမြင့်ဆုံးရာထူးရသွားတဲ့အခါမှာဖယားကိုကြောက်ရွံ့တဲ့အရာရော့ပါလား။ဖယားကံပြောတယ်ရစ်မပူဇော်ရအောင်ရစ်ပရောဟိတ်ရဲ့အလုပ်ကရစ်ပူဇော်။ तू မလုပ်သင့်တဲ့ရစ်ပရောဟိတ်ရဲ့အလုပ်ကို तू ဝင်ပြီးတော့လုပ်။ဖယားစကားကိုနားမထောင်။အဲ့ဒီပြင်တော့ဘုရားတခင်ကပြောတဲ့အာမလဲရဲ့အမတ်ရှိသမျှကိုမြေကြီးပေါ်ကနေအပြည့်ရှင်းရမယ်သူ့ကိုအာမလဲလူမျိုးတွေသူ့လက်ထဲကိုအပ်တယ်စစ်နိုင်ရတဲ့အခွင့်ကိုပေးတယ်ဒါပေမဲ့ဘုရားတခင်အကုန်ဖြစ်စည်းခိုင်းပေမဲ့သူကအကုန်မဖြစ်စည်းဘူးအချို့ကောင်းတဲ့တရိစံတွေကောင်းတဲ့ပစ္စည်းတွေတော့သူကတိမ့်ထားသေးတယ်ပြန်ပြီးတော့သူ့နိုင်ငံကိုယူလာသေးတယ်ဘုရားတခင်ကပြောတဲ့ instruction ကိုအတိအကျလိုက်နာမှုမရှိဘုရားတခင်ပြောတဲ့စကားကို 100% မနာခံအဲ့ဒီခါမှာဘုရားတခင်ကသူ့ကိုပေးပြီဘုရားတခင်ကသူ့ရဲ့အပေါ်မှာထားထားတဲ့ဘုရားတခင်ရဲ့ဗိတ်သိမ့်ခြင်းဝိညာဉ်ကိုရုပ်သိမ်းလိုက်မိတ်ဆွေကျမတို့ရဲ့အသက်တာထဲမှာဘုရားတခင်ဟာသူ့ကိုကြောက်ရွံ့တဲ့သူတွေကိုသာဗိတ်သိမ့်ပေးတယ်ဆိုတာကျမတို့တွေ့ရတာ။ထာဝရဘုရားကိုကြောက်ရွံ့ခြင်းဝိညာဉ်ဆုံးရှုံးသွားတဲ့သူတွေကဘာကိုဆုံးရှုံးလဲ။ရှောလို့ပတ်စံနေတော့မဆုံးရှုံးသွားပါဘူး။ချက်ချင်းတော့ဆင်းရဲသားမဖြစ်သွားပါဘူး။ဒါပေမဲ့သူ့ဘဝမှာ
အကြီးမားဆုံးသောဆုလက်တစ်ခုဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကိုသူဆုံးရှုံးရတာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းကိုသူဆုံးရှုံးရ။အဲဒါကြောင့်ရှောလောကအိန္ဒိယကနေစပြီးဝိညာဉ်တော်ကသူ့ရဲ့အပေါ်ကနေထွက်သွား။တန်ရှင်သောဝိညာဉ်တော်သူ့ရဲ့အပေါ်မှာမရှိတော့တဲ့အတွက်ကြောင့်မလို့သူကဘာမှဆိုကြောက်ရတဲ့လူတစ်ယောက်ဖြစ်လာ။ရန်သူတွေကသူမအောင်မြင်တော့ဖလက်တီလူတွေသူတို့ကိုတိုက်ဖို့ရန်သူစိန်ခေါ်လာတဲ့အခါရှောလောမတိုက်နိုင်တော့ဂျန်နဲ့တိုင်းသူပြည်သားတွေနဲ့အတူတူရှောလောကြောက်နေ။အဲဒီမတိုင်ခင်တော့ရှောလောကအာမလက်လူမျိုးတွေကိုအနိုင်ရခဲ့တဲ့ရှင်ဘရင်တယောက်စစ်သူကြီးတယောက်ပါဒါပေမဲ့အခုတော့ဖလတိလူတွေကိုပြန်ကြောက်ရတဲ့လူတယောက်ဖြစ်လာ။ဘာလို့လဲ?ဘိတ်သိက်ချင်းသူ့ရဲ့အပေါ်ကနေထွက်သွားလို့။တခါတည်းမှာမိတ်ဆွေကျမတို့တွေကယာဒူးတွေတော့ရှိနေသေးတယ်။ပတ်စံနေတော့ရှိနေသေးတယ်။ဒါပေမဲ့အရေးကြီးဆုံးအရာဖြစ်တဲ့ဖရာသခင်ရဲ့ဘိတ်သိက်ချင်းမရှိတော့ဘူးဆိုရင်တိတ်ကြောက်စရာကောင်းတဲ့ဘဝကိုကျမတို့ရောက်သွားပြီဖြစ်တယ်။အဲဒါမို့ဖရာသခင်ကိုကျမတို့ကြောက်ရွံ့သင့်သည့်အတိုင်းဆက်လက်ကြောက်ရွံ့ဖို့လိုအပ်တယ်ညီကိုမောင်တို့။ဖရာကကျမတို့ကိုအမြင့်ဆုံးကိုချီးမြှောက်တယ်။ဖရာကကျမတို့ကိုလူတွေရှေ့မှာမျက်နှာသာပေးတယ်ထုတ်ပြတယ်အဲ့ဒီအရာတွေကဖျားသခင်ကိုပို့ပို့ပြပြစတင်ဆက်ဆံမှုရန်တော့မဟုတ်ပါဖျားကိုအလေးနဲ့မထားဘဲနဲ့ကိုယ့်ရဲ့လမ်းကိုပဲကိုလိုက်ပြီးကိုကောင်းမယ်ထင်တဲ့အရာကိုပဲလုပ်ဖို့ရန်တော့မဟုတ်ပါဖျားသခင်ကိုအလေးနဲ့ထားတဲ့အတိုင်းလေးနဲ့ထားမယ်ဖျားစကားကို 100% နာခံမှုဆက်လက်ရှိဖို့ရန်တော့လိုအပ်တယ်မဟုတ်ရင်တော့ယာဒူးတွေတော့တင်မှာရှင့်ရှိလိမ့်မယ်ကောင်းကြီးတွေပတ်စံတွေတော့တင်မှာရှိကောင်းရှိလိမ့်မယ်ဒါပေမဲ့အရေးကြီးဆုံးအရာဖြစ်တဲ့ဖျားခင်အတူရှိခြင်းမျက်မှောက်တော့ဘိတ်သိချင်းတကိုးတော့ကျမတို့ဆုံရှုံရမှာအဲ့ဒီကဆုံရှုံခြင်းကကြံတဲ့အရာတွေအားလုံးထပ်ပို့ပြီးတော့နစ်နာတယ်ပို့ပြီးတော့ဆုံရှုံရတာဖြစ်ဒါကြောင့်မလို့ရှိုးလူကအဲ့ဒီနောက်ပိုင်းမှာပြန်ပြီးတော့နလန်မထနိုင်တော့ဘူးဆိုတော့ကျမတို့တွေးရတယ်နတ်ဆိုးကသူ့ကိုစတင်ပြီးတော့နှောက်ရှက်တော့တယ်ဘိတ်သိချင်းထွက်သွားရင်နတ်ဆိုးရောက်လာကျမတို့တက်တယ်မှာဒါကြောင့်မို့ဘိတ်သိနဲ့အမြဲတမ်းသွားဖို့လိုတယ်ဖျားသခင်ကိုယိုသိမှုမရှိခြင်းကြောင့်ဖျားကိုကြောက်ရွံ့မှုမရှိခြင်းကြောင့်ဘိတ်သိချင်းမလျော့သွားစေနဲ့အဲ့လိုမျိုးဖြစ်သွားရင်စတင်ပြီးတော့နတ်ဆွေညင်းစေခြင်းတွေရောက်အဲ့ဒီအပြင်သူကသူတိုက်တဲ့နဲ့ရန်သူနဲ့သူမတိုက်တော့မတိုက်နဲ့ရန်သူဖြစ်ဒါဝိတ်ကိုသူစပြီးတော့တိုက်လာတယ်တကယ်တော့ဒါဝိတ်ကသူ့ရဲ့ရန်သူမဟုတ်ဘူးဒါဝိတ်ကသူ့ရဲ့ညီအကိုချင်းမတိုက်တဲ့သူတွေကိုစတင်ပြီးတော့တိုက်လာကျွန်တော်တို့အခုခင်မှာဆိုလဲမြင်ရတယ်လူချို့တွေခရီးယန်တွေအချင်းချင်းပြန်တိုက်နေယုံကြည်သူတွေအချင်းချင်းပြန်ပြီးတော့တိုက်နေဘာကြောင့်မို့လို့လဲသူတို့ရဲ့အသက်တာထဲမှာသာရဖျားကိုကြောက်ရွံ့ခြင်းသဘောဆုံးရှုံးသွားလို့ဖြစ်တယ်ဖျားကိုမကြောက်တော့တဲ့အခါမှာသူတို့ရဲ့ပေါ်ဘိတ်သိက်ချင်းတွေရှုံရှုံလာတယ်ဘိတ်သိက်ချင်းဆုံးရှုံလာတဲ့အခါမှာမလုတ်တဲ့နာတွေကိုမိုက်မဲစွာနဲ့ယူတွတ်စွာနဲ့လူတွေကစပြီးတော့လှုပ်လာကြရတာဖြစ်လို့လူတွေမမြင်ပေမဲ့ဖျားခင်မြင်တယ်ဆိုတဲ့အသည့်မျိုးရှိပါလူတွေမတွေ့ပေမဲ့ဖျားခင်တွေ့တယ်ဆိုတဲ့အသည့်မျိုးရှိပါဒါလေးတော့ကတော့ဖျားခင်လက်ခံမှာပါဆိုပြီးတော့ဖျားသခင်နဲ့ဈေးညှိဖို့ရန်တော့မစင်စားပါဖျားသခင်က no လို့ပြောတဲ့အရာတွေကိုကျွန်တော်တို့ no လို့တက်ဖို့ရန်ဖျားသခင်ကလှုပ်ပါလို့ပြောတဲ့အရာတွေကိုအစွမ်းကုန်ကိုဆန္ဒမရှိသေးတော့လောက်ရှိသေးတော့လောက်ဖျားသခင်ပြောလာတဲ့အရာတွေကိုဆက်လက်လှုပ်ဆောင်တက်ဖို့လိုတယ်အဲ့ဒါပါလေ Fear of the Lord ဆိုတဲ့ဟာရဖျားကိုကြောက်ရွံ့ခြင်းဖြစ်တယ်အာမင်